အားလုံးပဲမင်္ဂလာပါ။ဘီအိုအန်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ယုံကြည်မှုတရားတရားတည်အဓိကဆိုတဲ့အကြောင်းကလေးပဲဖြစ်ပါတယ်။အခါတပါး၌မြတ်စွာဘုရားရှင်အားနတ်သားတပါးကဤသို့မေးလျှောက်ခုပါတယ်။လူနတ်မြတ်မှာတက်တော်တို့ရဲ့ပူဇော်အထူးကိုခံတော်မူထိုက်တော်မြတ်စွာဘုရား။လောကမှာမိတိတရားတည်အဓိကကြပါတယ်လေဖေဟာ။နတ်သားလောကမှာ
Tawin Duha, Yaswa Bota Tatana Twima Nitain Chari Adwe, Yatana Miat Tombaku, Yo Yabame, Mimi Saitema, Mimian Nuno Yomama, Mimi Sehale, Chili Yabare, Sait Chiline Duha, Tamati Ari Kamare, Ayayaku, the Dineshin Bido, Yoware, Cubare, Jansi Vare, Abutu Senior, Wimalasi Portway, Ami Sound Tate Tabare, Di Ajayaku, Taraga Taku Nine, Yopia Pitwame, Tawati PGA.ချံဝန်းကြီးတစ်ခုအတွင်းမှာရှိတဲ့အင်ဂျီအတွင်းမှာဗုဒ္ဓမြတ်စွာဘုရားရဲ့လက်ရရန်အရှင်တာရိပုတ္တရာမထေရနဲ့ယဟန္တာ900ရုပ်ကိုအမျိုးသမီးကြီးတူကဆွန်ဆက်ကနေပါတယ်ထိုဆွန်ကနေတဲ့အမျိုးသမီးကြီးဟာယတနာ၃ပါးကိုအလွန်ယုံကြည်သောကြီးညိုသောစီးကတ်သောဘန္ဒူလာစစ်သူကြီးရဲ့စနီးတဲ့မာလိကာမိဖုရားကြီးဖြစ်ပါတယ်ရှင်တာရိပုတ္တရာနဲ့ယဟန္တာကတော်တွေတပိတ်များအတွင်းရှိဖောပတ်နဲ့အ
se apa amyo tami ji ta u ha hin pagan ko yu la yin ne lan ma le cha pi lo kwe twa ba de a di atan ne amyin ko shin tari puttara mathe myat ga myin lai ya ba de cha lai ya ba de a di a chain ma shin tari puttara mathe myat ji ga dai ga ma ji kwe tat de tabor tya shi de a ya ha kwe da ba be pyet si tat de tabor tya shi de a ya ha le pyet si da ba beဒီပကံကွဲမှုအတွက်နဲ့တော့တောကပရိဒေဝဒေါမလူတအကုတုတရားတွေမဖြစ်ပါစေနဲ့ကုတုပြုစင်မှာအကုတုစိတ်တွေမဖြစ်တာကောင်းပါတယ်လို့မိန့်တော်မူပါတယ်ဗန္ဒူလစစ်သူကြီးရဲ့မိဖုရားကြီးဟာသူ့ရဲ့ခါးကြားထဲမှာခေတ္တခဏညှက်ထားခဲ့တဲ့တေစာရွက်တရွက်ကိုရှင်တာရိပုတ္တရာမထေနာသွားပြီးတော့ရိုးရိုးတိတိကတ်လိုက်ပါတယ်အရှင်ဘုရားတပည့်တော်မဟာဖုရားရှင်ရဲ့တမီးတော်ပီတာအောင်နေပါတယ်ဗျာဒီပေစာဟာသုံးကဆအချင်းကလေးကရောက်နေပါတယ်ဗျာဒီပေစာကြောင့်တပည့်တော်မရဲ့စိတ်ဟာတောကဒေါမနတာမဖြစ်ပါဘူးဗျာဒီပကံတစ်ချက်ကွဲတာလောက်ကိုတော့ပြောစရာပင်မလိုပါဘူးဆိုပြီးတော့ပြန်လဲလျှောက်တင်လိုက်ပါတယ်ရှင်သာရိပုတ္တရာမထေရမြတ်ကြီးဟာမာလိကာပေးလာတဲ့ပေစာကိုဖတ်လိုက်တဲ့အခါမှာတော့လွန်စွာအံ့ဩသွားပါတယ်စာထဲမှာစစ်သူကြီးမဟာဗန္ဓုလနဲ့သူ့ရဲ့သား32ယောက်လို့ကိုတော်ဝတိပြည့်ရှင်ဘရင်ကောတလမင်းကြီးဟာအထင်မှားပြီးတော့တပ်ပစ်လိုက်တဲ့တည်င်းဖြစ်နေပါတယ်။ဤကဲ့သို့လင်သားနဲ့တားတော်30နှစ်ယောက်အတက်ခံခဲ့ရတဲ့တည်င်းကိုကြိုတင်တည်ထားတဲ့မာလိကာမိဖုရားကြီးဟာစိတ်တက်မတုန်လှုပ်ခဲ့ပါဘူး။ယတနာ3ပါးအပေါ်မှာယုံကြည်မှုတရားတရားမပြတ်ခဲ့ပါဘူး။လောကဒဏ်ခံနိုင်ရင်ရှိစေဖို့အတွက်တမာတိအားကောင်းတဲ့မရဏနုတတိဘဝနာနဲ့ဝိပဿနာဘဝနာတကုကုကိုပွားများထားခြင်းကြောင့်ဖြစ်ရပါတယ်။ဒါနတိလတမထဘဝနာကုတုတွေဟာတတနာပတတနာတွင်းနှစ်ရက်လုံးရှိပါတယ်။ဝိပတနာဘဝနာကုတုကဖျားပွင့်သောတတနာတွင်းမှာသာရှိပါတယ်။ဗုဒ္ဓဘာသာဝင်ဟာမန်ဖို့ညံဖို့ရရှိဖို့အတွက်ဖျားရှင်ဟာပွင့်ထွန်းခရရှင်ဖြစ်ပါတယ်။ကောတမဖျားရှင်ပွင့်တော်မူရသောကာလဟာတက်တန်းသူကာလဖြစ်ပါတယ်။အင်ကုတ်တိပါရိတော်မှာရခဲရှင်များကိုဗုဒ္ဓဖျားရှင်ကဟောတော်မူထားခဲ့ပါတယ်။ဒါတွေကတော့နံပါတ်၁ဖျားပွင့်တော်မူသောအခါကိုရခဲရှင်နံပါတ်၂လူဘဝကိုရခဲရှင်နံပါတ်၃တရားတရားရှိသောပုဂ္ဂိုလ်အဖြစ်ရခဲရှင်နံပါတ်၄ယဟန်ဘဝကိုရခဲရှင်နံပါတ်၅သူတော်ကောင်းတရားကိုနာခဲရှင်စတာတွေပဲဖြစ်ပါတယ်ကဘာပေါ်မှာလူဥယျာဉ်တွေများနေတာကိုကြည့်ပြီးတော့လူဘဝဟာလွယ်လွယ်လေးပါလားလို့မထင်နိုင်ပါနဲ့ငရဲဘုံမှာငရဲသားတွေဟာအလွန်ကြီးမားလာတဲ့တိတ္တကြီးတွေထဲမှာမုံငင်းစေလေးတွေကျက်သိရှိနေကြသလိုငရဲပုံကြီးမှာဒုတ်တဲ့တက်တော်တွေဟာမရေတွက်နိုင်ပါဘူး။နတ်ပြည်မှာကြတော့နတ်ပြည်ကြီးကလျှောက်ထက်နတ်သားနတ်သမီးတွေက16နှစ်အရွယ်ချောချောလလလေးတွေပါ။တက်တန်းကလည်းတန်းနဲ့ရှိနေရပါတယ်။နတ်တွေမအိုရမနာရနတ်သက်တွေတော့သာရုတ်တရက်ပြုံးခနဲ့နတ်သက်တွေရပါတယ်။နတ်ပြည်လျှောက်ထက်မှာလည်းနတ်သားနတ်သမီးတွေကအပြည့်ပဲဖြစ်ပါတယ်။30ပုံထဲမှာလူပုံဟာဥယျာဉ်အနည်းဆုံးပုံဖြစ်ပါတယ်။အဲဒါကြောင့်လူဘဝရရှိဖို့ခဲရင်ပါတယ်လို့မြတ်ဗုဒ္ဓကဟောခဲ့ပါတယ်။မြတ်ဗုဒ္ဓရဲ့စကားဟာတစ္ဆာစကားဖြစ်ပါတယ်။အမြဲတမ်းမှန်ကန်ပါတယ်။နေရာတိုင်းမှာမှန်ကန်ပါတယ်။တိုင်းပြည်တိုင်းဒေသတိုင်းမှာမှန်ကန်ပါတယ်။
အချိန်တိုင်းမှာမှန်ကန်ပါတယ်လူမျိုးမရွေးကိုးကွယ်မှုဘာသာမရွေးမှန်ကန်တဲ့တစ္ဆာတရားတော်ဖြစ်ပါတယ်ယခုဘန္ဒူလစစ်သူကြီးရဲ့မလိကာမိဖုရားကြီးရဲ့ယတနာမြတ်သုံးပါးအပေါ်မှာယုံကြည်မှုတရားတရားကိုကြည့်လိုက်ပါလင်းယောက်ျားနဲ့တား32ယောက်အသက်ခံရတာကိုပင်သူ့ရဲ့စိတ်ကမတုန်လှုပ်ခဲ့ပါဘူးပုထုရှင်လူသားဘဝမှာလောကဓာတ်တရား၈ပါးနဲ့မစုံရသူမတွေ့ကြုံရသူတဦးတယောက်မှမရှိကြပါဘူးဒီဆောင်ပါကိုကြည့်ရှုနေတဲ့တင်ဟာလဲတထေးကြီးတယောက်ဖြစ်ရှင်ဖြစ်မယ်ဆေးရသားလဲဖြစ်ရှင်ဖြစ်မယ်အာနာရှိတဲ့ပုပ်ကူကြီးလဲဖြစ်ရှင်ဖြစ်မယ်အာနာမရှိတဲ့လူတန်းစားလဲဖြစ်ရှင်ဖြစ်မယ်ဘလို့ပုပ်ကူပဲဖြစ်ဖြစ်ဒီနေ့ကြရင်တော့နားရမယ်အိုးရမယ်တေးရမယ်ကွဲကြရပါမယ်ခွဲခွာကြရပါမယ်လောကမှာရှိတဲ့တရားအားလုံးတို့ဟာတရားတရားများဖြစ်ပါတယ်ဖြစ်ပြီးရင်ပြတ်တတ်ပါတယ်လူလောကမှာလူဖြစ်လာတော့တန်ဖိုးရှိတန်ဖိုးတိတိနေတတ်ဖို့လိုအပ်ပါတယ်အတအကျိုးကိုပဲမကြည့်ပါနဲ့ပရအကျိုးအများအကျိုးကိုလည်းဆောင်ရွက်ကြပါပရအကျိုးဆောင်ရွက်တဲ့သူတွေဟာနတ်တို့တနင်းတရားမင်းဘဝကိုအကျင့်ပေါင်းမရည်တွက်နိုင်အောင်ရနိုင်ပါတယ်လူသားတို့ဟာပုထုရှင်ပြပအတကြီးတတ်ကြပါတယ်လောဘဒေါသမောဟမာနတို့ဟာအာဟုတုတရားများဖြစ်ကြပါတယ်လူဖြစ်လာရင်လူသားအချင်းချင်းကူညီရပါမယ်ဆောင်ရှောက်ရပါမယ်စွန့်ကြဲပေးကမ်းရပါမယ်လူသားအချင်းချင်းခရုဏာထားရပါမယ်မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့တရားလေးပါးတို့ဟာမြတ်မာဝိဟာရတရားများဖြစ်ပါတယ်။လူသားတို့ဟာထိုလောကပါလာတရားလေးပါးကိုစောင့်ထိန်ကြရပါမယ်။အဲ့ဒီလိုပုဂ္ဂိုလ်တွေကိုနတ်မင်းများတို့ကအလွန်ချစ်ခင်ပါတယ်။နတ်တို့တနင်းတရားမင်းကြီးပင်လူပြည်ကလူသားတို့ကိုတစ်နေ့၃ချိန်ရှိခိုးလျက်ရှိပါတယ်။လူလူရှင်မေတ္တာစိတ်ရှိပါမရှိစင်ရဲ့သားရည်နဲ့တွေ့ရင်ကရုဏာစိတ်မွေးပါစွန့်ကြဲပါပေးကမ်းပါ။ကိုယ့်ထက်သားတဲ့လူတွေနဲ့တွေ့ရင်မုဒိတာပွားပါပူချမ်းတာပါစေပူလာပါစေလူတန်းစားအတီတီလူမျိုးအတီတီအပေါ်မှာဥပိ္ပခာတရားထားပါမယ်အညင်အမြစိတ်ထားခြင်းဖြစ်ပါတယ်ဒီလောက်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာတန်ဖိုးရှိတဲ့လူသားကြီးဖြစ်သွားပါပြီလောကပရတရားများရှို့ယွင်းလင်ကဘာကြီးမှအမျိုးမျိုးသောဘေးဆိုးအန္တရာယ်တွေလာနိုင်ပါတယ်တင်ဟာလောဘဒေါတာမောဟမိသုံးမိကိုလည်းတတ်နိုင်အောင်ကြိုးစားပါဒီမိသုံးမိဟာတင့်ကိုဒုက္ခကောင်းကောင်းပေးပါတယ်ဒီဆောင်ပါမှာအဓိကပြောလိုတဲ့အချက်ကယတနာ၃ပါးကိုယုံယုံကြည်ကြည်နဲ့စီကပ်ပါ၊ကိုးကွယ်ပါ။တင့်ရဲ့နှလုံးသားထဲမှာဖျားတရားတန်ခါတော်တွေကိုပူဇော်နေပါ၊တတိယနေပါ။ဗုဒ္ဓနုတ္တိတရားတစ်ခုခုကိုခရီးသွားရင်ပွားရင်နဲ့ထိုင်နေပါ။အရဟံကုံတော်တစ်ခုထဲကိုပဲယုံကြည်မှုတရားတရားကောင်းကောင်းနဲ့ပွားနေကြပါ။တင့်ရဲ့စိတ်တွေကြည်လင်လာပါလိမ့်မယ်။စိတ်ကြည်လင်တော့တမာတိအားတွေကောင်းလာပါမယ်။တတိအားတွေရှိလာမယ်၊ပြည်လာပါမယ်။အဲ့ဒီအချိန်မှာသင်ဟာအာကုတ္တစိတ်များကိုပင်မလာစေဖို့မောင်းထုတ်နေစရာမလိုအပ်တော့ပါဘူးအာကုတ္တစိတ်တွေဟာတင့်စီကိုမလာဝန်းတော့ပါဘူးမရောက်လာတော့ပါဘူးသင်ဟာသူတော်ကောင်းစိတ်ထားရှိနေသူဖြစ်သွားပါတယ်ဒီဘဝမှာလည်းကြီးပွားရပါမယ်ချမ်းသာရပါမယ်နောက်တမလွန်ဘဝမှာလည်းဒုက္ခချမ်းသာဘုံကိုရောက်ရှိမှာမလွဲဧကံပဲဖြစ်ပါတယ်တင်းနဲ့အတူတူတင်းရဲ့မိသားစုကိုပါတင်ပြပါလမ်းညွှန်ပါနောက်ဘဝကူးတော်လဲမိသားစုအလုံးဒုက္ခချမ်းသာဘုံကိုရောက်သွားကြမှာမလွဲဧကံပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ယုံကြည်မှုတရားတရားတည်အဓိကဆိုတဲ့အကြောင်းကလေးပဲဖြစ်ပါတယ်။ချုပ်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။